Hello,အားလုံးပဲမြင်လာပါကျွန်တော်ဒီနေ့ပြောချင်တာတော့ Sketchup မှာ binary ကို Blu-ray ကိုပဲအများဆုံးသုံးပြီးနေကြတယ်ပေါ့နော်Blu-ray မှာဘာအခက်အခဲရှိတာလဲဆိုတော့စက်နဲ့မကိုက်ညီတဲ့ကိစ္စရှိရပေါ့နော်စက်နဲ့မကိုက်ညီတဲ့ကိစ္စကိုရဲ့ computer က graphic မနိုင်တဲ့ကိစ္စတွေ Windows CPU ကမနိုင်တဲ့ကိစ္စတွေအဲ့ဒါတွေကိုပြည်လဲအောင်ကျွန်တော်ကအရင်တော့ပေါ့နော်ဒီ MSI ဘွဲခေတ်ကတော့သုံးခဲ့တဲ့ plugin လေးတစ်ခုရှိပါတော့အဲ့ plugin လေးက Enscape လို့ခေါ်ပါတယ်အဲ့ plugin အကြောင်းကျွန်တော်ပြောပြပါမယ် plugin ကသုံးရတာလွယ်ပါတယ် Blu-ray လောက်တော့မရှုပ်ဘူးဒါပေမဲ့ဝယ်ပြီးသုံးမယ်ဆိုရင်တော့သူ့ရဲ့ feature တွေကပိုပြီးစုံနေမယ်ပေါ့ဒါပေမဲ့အခုဒီဥစ္စာကမစုံလင်မှုတော့မဟုတ်သူ့ရဲ့အဟွာတစ်ခုပဲမပါတာ material တွေအတွက်ပဲမပါတာ material တွေကတော့ Sketchup မှာ original ပါတဲ့အပင်တွေပေါ့နော်အပင်တွေ component တွေပေါ့component တွေထိုင်ကုန်တဲ့စပွဲတွေတခြားလိုအပ်တဲ့အရာတွေပေါ့နော်အဲ့ဒါတွေကိုသုံးလို့ရတယ်သုံးရင်လည်းသူ့ရဲ့ lighting တွေဘယ်လိုများပေါ့နော် lighting တွေနောက်ပြီးလို့ရှိရင် color control တွေကအဆင်ပြေတယ်ပေါ့နော်ဒီလိုလောက်တိတ်ပြီးချိန်စရာမလိုပြီးတော့သူကနောက်တစ်ခုရှိတာကဒဲတို့တခြားပေါ့နော်တခြားမှာ AMD ရှိတယ် NVIDIA ရှိတယ် graphic မှာဆိုလို့ရှိရင်NVIDIA သုံးတဲ့သူဆိုလို့ရှိရင်လည်း NVIDIA နဲ့ချိန်ပေးရမယ် Enscape ကို AMD သုံးတဲ့သူဆိုလို့ရှိရင်လည်း AMD နဲ့ချိန်ပေးရမယ်ပေါ့အဲ့ဒါနဲ့ graphic ကိုချိန်ပေးထားမှသာလဲပို့ပြီးတော့အဆင်ပြေပြီပေါ့နော်ဒီတိုင်းဆိုရင်ဒီကတော့ run လို့မရဘူး Enscape ဆိုတာကဒီဟာလေးပါကျွန်တော်ပြပါမယ်ဒီကောင်လေးပါသူ့မှာဒီပါတိုင်းတစ်ခု plugin လေးနဲ့ပါပါတယ်ဒီကောင်က start Enscape ဆိုတာဒီကောင်လေးလေးလို့ဆိုလို့ရှိရင် runner ချတာပေါ့နော်ဒီကောင်ကတော့ live update ထွက်တယ်ဆိုရင် live ပြောပြီးတော့ဒီကောင်ကတော့ video view အတွက်ပေါ့နော် view အတွက်ပြောပြီးတာဒီကောင်လေးကဆိုလို့ရှိရင် manage view ပဲပြန်ပြီးစီစဉ်ပေးတာဒီကောင်ကတော့ camera view ဒီကောင်နဲ့ view တွေအတွက်ပေါ့နော်ဒီကောင်ဆိုလို့ရှိရင် VR handset ဆိုတာ any page you are really VR တဲ့ handset နဲ့သူကသုံးရတာပေါ့နော်အဲ့လိုပဲကြည့်တယ်ဟိုတချို့ကတော့ရှိတယ် 3D တို့ 5D တို့အဲ့အမျိုးကိစ္စတွေပါကြည့်လို့ရှိရင်ပို့ပြီးတော့ color control ကောင်းတယ်ဆိုတော့ပြတာပါဒါကတော့သိပြီးတော့မသုံးဘူးအဓိကဒီထဲမှာသုံးမယ်ဥစားလို့ရှိရင်ဒီကောင်ပေါ့ start Enscape ပေါ့အဲ့ဒါသုံးရင်ပြီးလို့ရှိရင်ဒီကောင်က Enscape object ဆိုတာလေးကသူကတက်အဲ့ဒါလည်းချိန်ထားရဆိုလို့ရှိရင်လည်းချိန်ထားပြီးတော့နောက်ပြီးကြတော့သူ့ရဲ့ trial version လို့ဖြစ်ဖြစ် full version ဖြစ်ဖြစ်ဝယ်လို့ရင်တော့သူ့ရဲ့ object တွေတက်ထွက်တယ်ဒါပေမဲ့ Sketchup တွေမှာဘာလို့ component တွေလဲသုံးလို့ရပါတယ် Enscape material ဒီ material နဲ့ဒီကောင်နဲ့နှစ်မျိုးအတူတူပါပဲဒါမှမဟုတ်ပါဘူးကျွန်တော်လည်းလေ့လာတော့မှာပဲเนาะဒါအရင်တော့သုံးခဲ့တာပေါ့เนาะအခုကတော့ကျွန်တော်က aluminum ပဲသုံးတော့ aluminum ပဲအဆင်ပြေကြတော့ aluminum သုံးလိုက်တာအဓိကကဒီနှစ်ခုဒီကောင်နဲ့နှစ်ခုဒီကောင်ကစတီပေါ့เนาะစတီကိုချင်းရမယ်စတီကလည်းအများကြီးမပါဘူး Enscape ကို runner မချခင်မှာသုံးရတဲ့နှစ်ခုက start Enscape ဆိုတဲ့တစ်ခုပါမယ်ပြီးရင်စတီပါမယ်ဒီနှစ်ခုကိုကောင်းကောင်းသုံးချတတ်တယ်ဆိုလို့ရှိရင် runner ကောင်းကောင်းထွက်လာမှာပေါ့ runner ကောင်းကောင်းထွက်ဖို့ဆိုလို့ရှိရင်ဒီနှစ်ခုကိုသုံးချရင်ထွက်ပြီးဒီကောင်လေးကတော့ capture ဆိုတာ capture ထွက်လာတဲ့ပုံကိုexport လုပ်မှာပေါ့နော်ပုံဓာတ်ပုံဖိုင်ပြီး export လုပ်မှာလား AAC ဖိုင်ပြီး export လုပ်မှာလား video ကို record လုပ်မှာလားအဲဒီလိုပေါ့နော်နောက်ဆိုင်လည်းဒါ video နဲ့ပတ်သက်တဲ့ဥစ္စာတွေ notepad တွေထည့်တဲ့ဥစ္စာတွေပြီးလို့ရှိရင်စိတ်သိမ်းတယ်ပေါ့နော်ဒီကောင်တော့
export video ဖြစ်ထုံးမှုတာပေါ့ဒီကောင်ကကျတော့ကျွန်တော်တို့ဟိုပါပေါ့ round လှည့်ပြီးရိုက်တယ်ဆိုတော့ဘယ်လို panorama mono ပေါ့ panorama mono ဆိုတော့လှည့်ပြီးရိုက်တာပေါ့ဒီတစ်ခန်းလုံးကိုမြင်အောင်ဒီကောင်ကတော့ကိုရိုက်ခဲ့တဲ့ဥစ္စာကိုပြန်ကြည့်တာပါပဲဒီနှစ်ခုလေးကိုသုံးရင်အဆင်ပြေပြီဟိုဆက်လက်တိုင်းမနာဘူးရိုး graphic ဆိုတာ i5 ပေါ့နော် i5 တဲ့ i5 လောက်ဆိုလို့ရှိရင်အဆင်ပြေပါတယ် i5 ကို i5 7 gen လောက်နဲ့ကျွန်တော်အရင်တော့သုံးခဲ့တာလက်တော့အဆင်ပြေရယ် V-Ray ကိုအကြာကြီးအချိန်ကုန်ခံပြီး run စရာမလိုဘူးပေါ့နော်အဲ့တော့ကျွန်တော်စမ်းပြလိုက်ပါအဲ့လိုပြထားလိုက်အခုစပြီးတော့ကျွန်တော် Enscape နဲ့ banner လေးချပြပါမယ် Enscape မှာသူ့မှာဒီ setting လေးပါပါတယ် setting လေးကိုတစ်ချက်ဝင်ပြီးကြည့်လိုက်မယ်ဒီမှာ generate ပါတယ် image ပါတယ် atmosphere import customization capture urban ဒီခုနှစ်မျိုးပေါ့နော်ဒီခုနှစ်မျိုးပါတယ်အဲ့မှာအဓိကပါတယ်ချင်ရတယ်ဆိုတော့ကျွန်တော် generate ထဲမှာဆိုရင် generate ထဲမှာဒီ exposure bright နော်ဒီ bright ကိုကြိုက်တယ်လို့ချိန်လို့ရတယ်လင်းရပါတော့ bright ဆိုတာလင်းရအောင်နည်းနည်းလေးကျွန်တော်ဟိုလည်းတိုးထားမယ်ပေါ့60တော့ကျွန်တော်အလင်းတိုးလိုက်မယ်ပြီးရင်နောက်တစ်ခါပဲပြင်ရလဲဆိုတော့ကျတော့ image မှာ auto contrast ထည့်ထားပေးလိုက်အဲဒါတိုင်းပြင်ကြမလို့ဒီ temperature တွေပါတယ်တိုင်းပြင်ကြမလို့နောက်ပြီးတော့ atmosphere မှာအဲ့ clear တိုင်းမထားလိုက်နော် clear တိုင်းထားလိုက်မယ်နောက်ဒီမှာနောက်တစ်ခုကပါလဲဆိုတော့ဒီ cloud ပေါ့နော် cloud တိမ်နဲ့ပတ်သက်ပြီးတော့ density ကိုနည်းနည်းလေးတိုးထားလိုက်မယ်ပြီးရင်ဒီကောင် variety ထားလိုက်ပါဒီတိုင်းပဲအလင်းပါပဲအမောင်းကတော့အမောင်းနည်းနည်းလျှော့ချလိုက်မယ်ကျွန်တော်အဲဆိုရပြီပြီးဒီမှာက bright ကိုထပ်မြင်ရရသေးတယ်စမ်းပါတယ် style mode ဒီကျယ်နဲ့လာနေ night view လုပ်တဲ့ခါမှာကျယ်နဲ့လာနေအတွက်အလင်းရောင်ပေါ့နော်အလင်းရောင်တိုးရှော့လုပ်တဲ့ဥစ္စာပေါ့နော် moon size ဆိုတာကလာရဲ့ရွယ်စားအကြည့်သေးပေါ့အဲçaပြင်လို့ရတယ်ပြီးရင်နောက်တစ်ခုကဘာပြင်မလဲဆိုတော့ capture မှာဒီမှာတော့ကျွန်တော်က resolution ကျွန်တော် 4K ရတယ်အဲတချို့ကတော့ 4K မရလားလို့ကျုပ်စနေရတော့ဟိုနေနေဆိုတာဒီလိုပေါ့နော် graphic နေတာပေါ့နော် graphic နေတာကိုပြောတာပါ1080လောက်ရှိတယ်ရမယ်ထင်တယ်အဲတော့ကိုစိတ်ကြိုက်ပေါ့နော်သူ့မှာ resolution ကောင်းရင်ကောင်းတယ်ပေါ့နော်ဒီ resolution ကပို့ပြီးတော့ကိုယ်စနဲ့ run ရတာအဆင်ပြေမယ်ဆိုတဲ့ resolution တစ်ခုကိုထည့်ပေါ့resolution တစ်ခုရွေးထည့်ပြီးလို့ရှိရင်run mode အတွက်အဆင်သင့်ဖြစ်သွားပြီပေါ့နော်တခြားကတော့မြန်ဆာဒါတွေကတော့လုံးစမ်းမလို့မဟုတ်ဒီမှာတော့သူကတစ်ခုပါလာသေးတယ်ကောင်းတာပါလဲဆိုတော့ဒီမှာ grass render တွေပေါ့နော်ဒီမြက်ပင်တွေကို render ထဲမှာထည့်ရတရားဆိုရင်ကျွန်တော်ဒီမြက်ကိုဒီမှာပဲထည့်လိုက်တာပေါ့နော်သူရဲ့ landscape ပါတဲ့ဥစ္စာပဲထည့်လိုက်တယ်ဆိုပေမဲ့ဒီမှာမြင်နေရတဲ့အတိုင်းဒီမျိုးမြက်မပါတဲ့ပုံစံမျိုးဖြစ်နေရမျိုးမဟုတ်ဘဲနဲ့မြက်ပင်လေးတွေထောင်းလာမှာပေါ့နော်မြက်ပင်လေးထောင်းလာမယ်တကယ်ကိုလူတွေမှာတကယ်ကောင်းကောင်း run လို့မျိုးဒီအဆင်ပြေတယ်ပေါ့နော်ဆက်အနေနဲ့တွေ့တယ်ဒါသူဒီ software ကဟိုဒါတော်တော်လေးကောင်းတယ်လို့ပြောရမှာပေါ့အဲ့တော့စမ်းကြည့်လိုက်မယ်စမ်းကြည့်လိုက်တဲ့အခါကျတော့ဒါဆို city က manage တယ်မလို့ပထမ generation ပဲ image ချင်းပဲပြီး atmosphere ထဲမှာချိန်မယ်နောက်ပြီးရင် urban နဲ့ mana နဲ့ဘာကိုလိုချင်တာလေးချိန် color light တွေကတော့ပြီးရင်ပြန်ထည့်လို့ရတယ်ဟုတ်ပြီ okay အဲ့ဆိုရင်ကျွန်တော်က runner ချဖို့ view လေးချိန်ကြည့်မယ် view လေးချိန်ကြည့်မယ်ဆိုတော့ဒီ view လေးကောင်းပါဒါလေးပဲကျွန်တော် run ကြည့်လိုက်အဲ့တော့ဒီမှာ start Enscape ဆိုတာနေလေးပါအဲ့ဆိုရင်သူခဏချင်း run သွားမှာလေဒီမှာဆိုရင်ကျွန်တော်က bright တွေနည်းနည်းများသွားပါတော့ bright နည်းနည်းများသွားတယ်ဒါဆိုရင်မူလအရောင်နည်းနည်းပြတ်သွားမှာနော်
နေရောင်တွေတောက်ပမှုတို့များသွားတယ်နောက်တစ်ခုကဒီမှာဒီမြက်ပင်လေးတွေထောင်းလာတယ်ဆိုတော့ကျွန်တော်ပြောခဲ့တယ်ကြည့်လိုက်မြက်ပင်တွေကအရင်ပုံမှန်ခင်းထားသလိုမျိုးမဟုတ်တော့ကြည့်လေမြက်ပင်လေးတွေကထောင်းလာတယ်ပေါ့နော်ထောင်းလာတယ်ထောင်းလာတယ်ဒါကနည်းနည်းသူ run နေတော့ကျွန်တော် run နေတော့သွားသုံးလို့အဲ့ lighting နဲ့ short စတီထဲမှာလည်းသွားလိုက်ပါ lighting ကို short ချလိုက်ပါ lighting ကိုကျွန်တော်က40လောက်ပဲထားလိုက်ဟုတ်ပြီ40 okay ပါဒီမှာတော့တစ်ခုထည့်ပြီးကြ okay အဲ့ဆိုရင်ဒီကလည်းဒီအောင်ဒီကလည်းကင်းတော့ဆိုsoဒီပုံစံလေးလည်းကျွန်တော် run ကြည့်လိုက်ပါမယ်ဒါဆိုရင်တော်တော်လေးကိုအဆင်ပြေသွားတယ် lighting short လိုက်တဲ့အတွက်သူ့မှာဒီမှာကလူမီနီယမ်လိုပဲသူက view တွေကိုပြန်ပြီးတော့ကိုမကြိုက်သေးဘူးလှည့်ခြင်းတယ်ဆိုလို့ရှိရင်လှည့်လို့ရတယ်ခုကျွန်တော်လှည့်ပြမယ် right click လေးကိုထောက်ပြီးတော့လှည့်လိုက်ရောဒါဆိုရင်အဆင်ပြေသွားဒီဘက်ပေးရအောင်ကြည့်လို့အဆင်ပြေချစ်သတိထားကြည့်သူ့ရဲ့ lighting ကိုသူချိန်သွားဒါ runner တစ်ခါလေးချပြီးသွားအဲ့တော့ဘူရွေးမှာအများကြီးချိန်ရမယ့်ကိစ္စတွေကဒီမှာတစ်ချက်ချင်းနဲ့ပြီးသွားပါတော့အချိန်ကိုလည်းတက်တာတယ်ပြီးတော့မိနစ်နည်းငယ်လေးနဲ့လည်းအဆင်ပြေသွားရပါတော့ဒီကိစ္စတွေကို Enscape ကဆောင်ရွက်နိုင်တယ်ပေါ့နော်ဒီလို view လေးတွေကိုချိန်လို့ရတယ်အခုရဲ့ဆက်ကတိတ်မကောင်းဘူးဆိုလို့ရှိရင်ဒီ Enscape ကိုသုံးပြီးတော့ runner ကိုကောင်းအရေးသွေးလေးတင်နေပေါ့နော်အရေးသွေးတင်နေကောင်းလေးချိန်ပြီးတော့ထုတ်လို့ရတယ် view ကတော့ဒီမှာတွေကတခါတည်းချိန်ပြီးတော့ view ကိုကြိုက်တဲ့ဘက်ကနေချိန်ထားပြီးရင်ကျွန်မ runner ချတာအကောင်းဆုံးဘာလို့လဲဆိုတော့ဟိုတဲ့ runner ချနေတဲ့အချိန်မှာခဏပြန်လှည့်နေရ graphic ကအဆင်မပြေဘူးမနိုင်လို့ရှိရင် graphic ကျွတ်သွားလိမ့်မယ်အဲ့တော့ကိုကြိုက်တဲ့ view လေးကိုအရင်ချိန်ထားပါလို့ချိန်ထားပြီးမှ view လေးအတိုင်းကိုnever ရှင်းလို့ဆိုတော့ပဲလောက်ရတာဆိုလို့ရှိရင်ဒါကြီးဆက်လက်မနာဘူးကိုကြိုက်တဲ့ view လေးအဆင်ပြေနဲ့တခါလေးရမယ်ပေါ့နော် okay နောက်တစ်ခါ run ပြပါမယ်color ကို bright ကိုသူကရှိတဲ့နှစ်ထွေပေါ့နော်သွားအတိုင်းကိုသူကအဆင်ပြေတယ်အကြောင်လေးဆိုလဲစိုးနေတာပဲ color ကိုဆွဲခဲ့တော့ color တိတ်မကောင်းဘူးဆိုရင်တော့သူ့ရဲ့ color contrast က auto ချိန်ပေးသွားဖြစ်တဲ့အတွက်ကိုတော်မှပဲဘူးထဲမှာအများကြီးချိန်ရတယ်လို့ဒါအကြောင်လေးကိုရွေးချယ်ပြီးတော့ချိန်နေရမလို့ပေါ့နော်ဘူးရွေးလည်းကောင်းပါတယ်ဘူးရွေးကအသေးစိတ်တာပေါ့ဒီကတော့ဒါလည်းပုံမြန်စံတယ်လို့ပြောမှာပေါ့အဲ့ဒါလေးပါပဲကောင်းတာတော့နှစ်ခုလုံးကောင်းပါတယ်အကုန်လုံးကိုစင်ပြေနဲ့မြန်ဆန်လုံနိုင်တာတော့ပိုကောင်းတယ်လို့ကျွန်တော်တော့ယူဆတယ်
နောက်ဘူးတွေကိုလည်းသုံးခဲ့ပါဒါပေမဲ့အခုကတော့ domain ကိုသုံးရင်တော့ Enscape သုံးရင်တော့အဲ့ဒါပဲသုံးတော့တယ်ဘာဖြစ်လို့ဆိုတော့ချိန်ကုန်သက်သာတယ်လူဝင်ပြန်မှန်းဘူးအဲ့တို့ကြောင့်ဘလို့ကျွန်တော် Enscape သုံးတယ် domain ကိုသုံးတယ်အဲ့လိုလေးပေါ့နော်ဒီမှာကနောက်တစ်ခုပဲပြောမယ်ဖိုင်ကိုစေ့တယ်ဆိုတော့ဖိုင်စေ့ရင်သူကဒီမှာဒီ runner ပုံလေးကိုဖြတ်ပြလို့မရဘူးเนาะခုနကျွန်တော်ကချုံလိုက်တာချုံထားလိုက်ပြီးတော့မှဒီမှာပါတယ်ဒီမှာပါတဲ့ screen show ဆိုတဲ့ဆိုလေး2550ဆိုတဲ့လေးကိုပို့ပြီးလို့ရှိရင်ကိုသိနေတဲ့နေရာမှာရွေးလိုက်ပါ final တစ်ခုပေးဖို့ status ပေါ့လို့ကျွန်တော်ဒီမှာ graphic file ရွေးလို့ရတယ် JPEG file ရွေးလို့ရတယ်ဒီမှာ EA အခုကျွန်တော်ကပုံစေ့တဲ့ဘက်ကိုကျွန်တော်ပြောပြပါမယ်ပုံစေ့တဲ့ဘက်မှာသူ့ရဲ့ဒီမှာ runner ချပြီးသွားတဲ့ပုံလေးရှိတယ်ဒီပုံလေးကိုပြင်မပြရပါဘူးခဏကြောင်းထားလိုက်မယ်ပြီးရင်ဒီမှာညာလေးနဲ့ပေါ့နော် screenshot 2550လို့ပြီးတော့မတိတ် screenshot ဆိုပြီးတော့ screenshot တစ်ခုအနေနဲ့ all the current Enscape view ကိုဒီ view ကိုပဲဒီ view ကိုစိတ်မယ်ပေါ့နော်စိတ်မယ်ပေါ့အဲကြတော့ဒါလေးကိုနှိပ်လိုက်မယ်ပြီးရင်ကိုကြည့်တဲ့နေရာမှာကျွန်တော် desktop မှာခဏဒီကောင်ကို desktop နော်သူရဲ့ file လေးပဲတည်းပြီးရင်စိတ် S type မှာ CS type မှာသူကဒါဆိုလို့ရှိရင် number graphic type then JPEG image ဒီဟာတော့တိတ်မသုံးဘူးကျွန်တော်က JPEG သုံးရင်သုံးဒီ component graphics သုံးချင်တာသုံးပေါ့နော်အဲ့ဒါလေးနှစ်ခုနဲ့ save မယ်ပေါ့နော် desktop မှာ save လိုက်ပါမယ်ပြန်ကြည့်ပါမယ်ပြန်ကြည့်ဆိုသူကနေခဏလေးဘယ်နေရောကြည့်ကြပါပြီ desktop ရောက်လာပါပြီ desktop ဖွင့်လိုက်ပါမယ်သူ color control ကပြောစရာမလိုဘူးပေါ့နော်ကျွန်တော်ချိန်ထားခဲ့တဲ့အတိုင်းဒါ 4K resolution ကိုကျွန်တော်စက်က run ပေးသွားရပါတော့စိတ်ထားပေးတယ်ပေါ့နော်အဲ့တော့ဒီပုံလေးကိုရလာပြီဆိုကြတော့အားလုံးစင်ပြေမယ်လို့ယူဆပါတယ်အားလုံးလည်းအဆင်ပြေပြေနဲ့မြန်ဆန်ဆန် runner ချတဲ့အပိုင်းတွေကိုဝေကုံကြည့်ကြခံပြီးတော့သင်နေကြမယ်အစားကိုပိုင်း runner ချတဲ့ plugin လေးတွေ software တွေကိုလေ့လာဖို့အကြံပေးချင်ပါတယ်အားလုံးကျေးဇူးတင်ပါတယ်